အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာတော့ကျွန်တော်တို့ random အကြောင်းကိုဆွေးနွေးပို့ချမှာဖြစ်ပါတယ် random လို့ခေါ်တဲ့ဂျပန်ကိန်းဂဏန်းတွေဂျပန်စာသားတွေပေါ့နော် random text တွေကိုဒါအသုံးများတဲ့ Word Excel နဲ့ PowerPoint Office application တွေမှာဘယ်လိုအသုံးပြုလို့ရနိုင်မလဲเนาะအဲ့တော့ပထမကတော့ကျွန်တော်တို့က Microsoft Word နဲ့စမယ်ဆိုပါစို့เนาะ Word ရဲ့ blank document တစ်ခုကိုယူလိုက်ပါမယ်အဲ့တော့ Word မှာကကြတော့ function တွေ Excel function တွေအသုံးပြုလို့မရဘူးလို့ထင်ကောင်းထင်မယ်အချို့ function တွေသုံးလို့ရတယ်เนาะအဲ့တော့ဒီမှာဆို Microsoft Word ကိုစပြီးတော့လေ့ကျင့်မဲ့သူတွေအတွက်ဆိုရင်ကျွန်တော်တို့က typing ရိုက်ဖို့ပဲဖြစ်ဖြစ်သုံးဖို့ရင်လည်းအခြား formatting ကိုလေ့ကျင့်ဖို့ပဲဖြစ်ဖြစ်စာသားတွေရှိမနေဘူးဆိုရင်စာသားတွေကိုအခြားနေယူနေဖို့မလိုပဲနဲ့ random text ကိုအလွယ်တကူ generate လုပ်လို့ရတယ်ဆိုတော့ဒီမှာလွတ်တဲ့နေရာမှာကာစာချပြီးတော့သူက equal နဲ့စမယ်ပေါ့ function သဘောမျိုးပဲအဲ့တော့ random text ဖြစ်တဲ့အတွက် RAND เนาะ small letter နဲ့ပဲဖြစ်ဖြစ် capital letter နဲ့ပဲဖြစ်ဖြစ်ရိုက်လို့ရတယ်အဲ့တော့ဒီမှာအခြားဘာမှမထည့်တော့ဘူးဂွင်းစဂွင်းပိတ်တော့ထည့်ဖို့လိုတယ်เนาะအဲ့တော့ဂွင်းစရမယ်ပြီးတော့ဂွင်းပိတ်ထည့်ရမယ်ပြီးတော့မှကျွန်တော်တို့က enter ခောက်လိုက်မယ်ဆိုရင် random text တွေချပေးတယ်เนาะဒီမှာဆို random ကကြတော့စာပိုက်က9ပိုက်ရှိတယ်အဲ့ဒါတွေကိုလည်းကျွန်တော်တို့ကလိုချင်သလိုပြင်လို့ရတယ် control z ကိုနှိပ်ပြီးတော့ပြင်မယ်ဆိုပါတော့ဆိုတော့ random လို့ရိုက်တဲ့ run ပေါ့เนาะဒီမှာတော့ run ဒီ random ကိုပြောချင်တာပါအကယ်၍စာပိုက်က10ပိုက်လိုချင်တယ်ဆိုရင်သူ့ရဲ့ argument နေရာမှာခွင်းစပြီးတော့เนาะအဲ့တော့စာပိုက်က10ပိုက်ဆို10ပေါ့ကောမာတစ်ပိုက်မှာဘယ်နှကြောင်းလိုချင်တယ်လဲဆိုပါတော့9ကြောင်းလိုချင်5ပေါ့ရှေ့မှာရေးတာဒီ paragraph ဖြစ်ပါတယ်เนาะအဲ့တော့နောက်မှရေးတဲ့ကိန်းဂဏန်းဒီ paragraph တစ်ခုမှပါတဲ့ line ဖြစ်ပါတယ်ဒီမှာ10,5လို့ရေးလိုက်တာကစာပိုက်က10ပိုက်ပေါ့เนาะနောက်ပြီးတော့တစ်ပိုက်မှာ line က9 line ပေါ့စသဖြင့်ပြီးတော့ green page ဖို့လိုတယ်เนาะပြီးတော့ကျွန်တော်တို့က enter ခောက်လိုက်တဲ့အခါမှာသတ်မှတ်ထားတဲ့အတိုင်းပဲဒီမှာဆိုရင် paragraph က10ပိုက်ဖြစ်မယ်တစ်ပိုက်မှာသူက9ချောင်းပါတဲ့ random text လို့ခေါ်တဲ့ဂျပန်စာသားတွေကိုသူကချပေးပါတယ်အဲ့တော့ဒီနည်းနဲ့ကျွန်တော်တို့ကအများကြီးယူလို့ရတယ်ပြီးတော့မှလိုအပ်တဲ့ဟာလာဒါ formatting တွေကိုကျွန်တော်တို့လိုသလို style တွေ formatting တွေကိုပြင်သွားလို့ရတယ်ဆိုတော့ဒီမှာနမူနာအနေနဲ့ style တွေ formatting အချို့ပြင်ကြည့်မယ်ဆိုပါတော့အဲ့တော့စသဖြင့်ဒါ Word document ကိုစပြီးတော့အသုံးပြုမဲ့လူတွေကဒီနည်းအတိုင်းပဲ text တွေကိုလိုအပ်ရင်เนาะကျွန်တော်တို့က random text ကို run function ကိုအသုံးပြုပြီးတော့လိုအပ်တယ်လို့ generate လုပ်လို့ရပါတယ်เนาะနောက်တစ်ခုက Excel မှာ run ကိုဘယ်လိုသုံးမလဲဆိုတော့ကျွန်တော်တို့က Excel ရဲ့ blank workbook တစ်ခုကိုယူပါမယ် Excel မှာကျတော့သူက run က function တွေနဲ့ရှိနေတာဖြစ်တဲ့အတွက် run နဲ့ပတ်သက်လို့ function 3ခုရှိပါတယ်เนาะပထမကတော့ rand ဆိုတဲ့ run function ဖြစ်ပါတယ်လွတ်တဲ့နေရာမှာတစ်ဆယ်ကိုထား equal rand လို့ရိုက်ထည့်လိုက်တဲ့အခါမှာ run function ကြာလာတယ်သူ့ရဲ့ description မှာကျတော့0နဲ့1ကြားမှာရှိတဲ့တနည်းအားဖြင့် decimal random number တွေကိုချပေးမယ်လို့ပြောထားတယ်เนาะအဲ့တော့ဒီမှာ ကွင်းစကွင်းမိတ်ထည့်ပြီးတော့ enter ခောက်လိုက်တဲ့အခါမှာ decimal number တွေကြာလာတာပဲအဲ့တော့ကျွန်တော်တို့ကလိုချင်တဲ့ range အထိ mouse နဲ့ဖိဆွဲပြီးတော့เนาะ random decimal number တွေကို generate လုပ်လို့ရတယ်เนาะရန်ခါမှာလိုအပ်ချက်ရကျွန်တော်တို့က integer လို့ခေါ်တဲ့ကိန်းပြည့်တွေလိုချင်တာဆိုရင်တော့ random between ကိုသုံးလို့ရတယ် run between ပေါ့เนาะ equal rand bedwen run between သူ့မှာကြတော့ require argument နှစ်ခုရှိပါတယ် bottom ရယ် top ရယ်เนาะအဲ့တော့အနှိမ်ဆုံးဘလောက်ကနေပြီးတော့အမြင့်ဆုံးဘလောက်အထိလိုချင်တာလဲဆိုတော့ဒီဥမာမှာเนาะအဲ့တော့100နဲ့1000ကြားမှာရှိတဲ့ random number တွေလိုချင်တယ်ဆိုရင် bottom က100ပေါ့ comma top ကကြတော့1000ပေါ့စသဖြင့်ဒီလိုရိုက်ထည့်ပြီးတော့ enter ခောက်ဒါဆိုရင်သူကဒီမှာဟာလာ random number တစ်ခုကြာလာတယ်လိုချင်တဲ့ range အထိ mouse နဲ့ဖိဆွဲပြီးတော့เนาะဒါ generate လုပ်လို့ရတယ် run ဖြစ်တဲ့အတွက်သူကကြတော့ဂျပန်ကိန်းဂဏန်းတွေ random number တွေချပေးတယ်ပြန်ပြောမယ်ဆိုရင် run function က random decimal number တွေကိုချပေးတာဖြစ်ပြီးတော့ run between ကကြတော့ဟာလာ random integer number တွေကိုချပေးတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျတော့လေကျွန်တော်တို့ဒီ number တွေတင်မဟုတ်ဘဲနဲ့ကျွန်တော်တို့ Excel ကျွမ်းကျင်သလောက်ရန်ခါမှာ date တွေလိုချင်တာဆိုရင်လဲဟာလာစတဲ့ date ကဘယ် date ကနေပြီးတော့ဆုံးတဲ့ date ကဘယ် date အထိเนาะ run between ရဲ့
ဟာလာ bottom နဲ့ top argument မှာ date ကိုထည့်ပြီးတော့ကျွန်တော်တို့က date တွေကို generate လုပ်လို့လည်းရပါတယ်တခုသိဖို့လိုတာကဒီ function တွေကကျတော့ dynamic function တွေဖြစ်တဲ့အတွက်နော် input တစ်ခုခုလုပ်လိုက်လာတယ်တော့သူကတော့ဒါအပြောင်းလဲဖြစ်နေမှာပဲเนาะဒီလိုတော့သိရပါမယ်အဲ့တော့နောက်တစ်ခုကကျတော့အကယ်၍ Microsoft 365ကိုသုံးနေတဲ့သူတွေအတွက်ဆိုရင် run array function ရှိပါသေးတယ် equal rand run array ကကျတော့ dynamic array function ဖြစ်ပါတယ်တစ်ချက်တက်ကြီးခောက်ပြီးတော့ယူလိုက်မယ်ဆိုရင်သူ့မှာကျတော့ require argument မပါဘူးအားလုံးက optional argument တွေကြီးပဲ optional ဖြစ်တဲ့အတွက်မထည့်ရင်လည်းအလုံးလုံးတယ်မထည့်ရင်ဘယ်လိုလုပ်တယ်လဲဒီမှာ enter တန်းခောက်လိုက်မယ်ဆိုရင်မထည့်တဲ့အခါမှာ तू ကဟို cell တစ်ခွက်ထဲမှာပဲတနည်းအားဖြင့်ဟာလာဒါ column တစ်ခုထဲမှာပဲကျွန်တော်တို့လိုချင်တဲ့ range အတိုင်းเนาะ random decimal number တွေကိုချပေးတယ်အလုံးမဟုတ်ဘဲနဲ့ကျွန်တော်တို့ argument တွေကိုလိုသလိုထည့်ကြည့်မယ်ဆိုပါစို့ equal rand run array ကိုယူလိုက်မယ် row ကကျတော့ဘယ်နှခုလိုချင်တာလဲเนาะဆိုပါစို့ row 15ခုလိုချင်တယ် comma column ကကျတော့3ခုဆိုပါစို့3 comma minimum ဘယ်လောက်နဲ့ maximum ဘယ်လောက်အထိလဲအဲ့တော့ minimum ကတော့100ကနေပြီးတော့ comma maximum 1000အထိစသဖြင့်ကျွန်တော်တို့လိုချင်သလိုထည့်လို့ရတယ် comma ဒါဆိုရင်ကျွန်တော်တို့ကဟလာtrue false ရွေးလို့ရတယ် integer လား decimal လားကျွန်တော်တို့က game ပြည့်ပဲလိုချင်တယ်ဆိုရင် integer ကိုရွေးလိုက်မယ်ဆိုပါစို့ခွင့်ပိတ်ပြီးတော့ကျွန်တော်တို့ enter ခောက်လိုက်မယ်ဆိုရင် dynamic array function ဖြစ်တဲ့အတွက်ကျွန်တော်တို့သတ်မှတ်ထားတဲ့အတိုင်းပဲrow ကကြတော့15ခု column ကကြတော့3ခုเนาะသတ်မှတ်ထားတဲ့ကိန်းဂဏန်းတွေကကြတော့100နဲ့1000ကျောင်းမှာရှိတယ် random number တွေကို auto generate လုပ်ပေးနိုင်ပါတယ်ဒါကကြတော့ run နဲ့ပတ်သက်ပြီးတော့ exam မှာအသုံးပြုလို့ရတဲ့ function 3မျိုးဖြစ်ပါတယ်เนาะနောက်တစ်ခုကကျွန်တော်တို့ Microsoft PowerPoint မှာလဲ run ကသုံးလို့ရပါတယ်ဆိုတော့ PowerPoint ရဲ့ကျွန်တော်တို့ဒီ blank presentation တစ်ခုမှာဆိုပါတော့ slide ၄ရောက် title and content slide ၄ရောက်တစ်ခုယူလိုက်မယ်လိုအပ်ချက်အရကျွန်တော်တို့စာသားတွေရိုက်မထည့်တော့ဘူးအကြောင်းကြောင်းပေါ့နော်အဲ့တော့ကျွန်တော်တို့က random text ကို generate လုပ်ချင်တယ်ဆိုရင်သူကတော့ Microsoft Word မှာအသုံးပြုခဲ့တယ်လို့ပဲလွတ်တဲ့နေရာမှာကာစာချပြီးတော့ equal rand run function ကိုခေါ်ညီမချင်းတော့ပါဖို့လိုတယ်ပြီးတော့ခွင်းစားခွင်းပိတ်ထည့်လိုက်မယ်ဆိုပါတော့အဲ့တော့ဒီမှာကျွန်တော်တို့ enter ခောက်လိုက်မယ်ဆိုရင်သူကတော့ paragraph 3ခုပါတဲ့ text တွေချပေးတာဖြစ်ပါတယ်အဲ့ဒီ text တွေမှာเนาะထူးခြားတာတစ်ခုရှိပါတယ်အဲ့တော့ဘာရေးထားသလဲဆိုတော့ the quack brown fox jumps over the lazy dog ဆိုတဲ့ random text ကိုချပေးထားတာဖြစ်ပါတယ်အဲ့တော့ပထမဆုံးစပြီးတော့ဟလာကွန်ပျူတာသုံးတဲ့သူတွေအတွက်အင်မတန်အဖိုးဖြတ်လို့မရတဲ့เนาะ text ဖြစ်ပါတယ်အဲ့ဒီစာသားတစ်ခုထဲမှာ sentence တစ်ကြောင်းထဲမှာကိုပဲသူကဟို A to Z เนาะအားလုံးပါဝင်ပြီးဖြစ်ပါတယ် A ကနေ Z အထိအားလုံးပါပါတယ်เนาะမှတ်ရတာလည်းလွယ်ပါတယ် the quack brown fox jumps over the lazy dog ဆိုတဲ့เนาะအဲ့တော့စာသားကိုသူကဒါထက်ကပေါ့လေ random text အနေနဲ့ချပေးတာဖြစ်ပါတယ်အဲ့တော့ဒီမှာ control Z နဲ့ပြန်ပြီးတော့เนาะ undo လုပ်လိုက်မယ်ဆိုပါသူ့မှာကျတော့လေအကယ်၍ paragraph ကနှစ်ခုပဲလိုချင်တာဆိုရင်ကျွန်တော်တို့ကခွင်းစားခွင်းမိထဲမှာ do ပေါ့ပထမလိုချင်တဲ့ paragraph နောက်မှာ paragraph တစ်ခုမှာလိုချင်တဲ့ line ပေါ့ဆိုပါတော့3 line ပေါ့စသဖြင့်မိမိလိုချင်လို့ရိုက်ထည့်လို့ရတယ်နောက်မှာကာစာချဖို့လိုတယ်ပြီးတော့မှ enter ခောက်လိုက်မယ်ဆိုရင်ဒီမှာတော့သူကဟိုအလဲမှာရှိနေတဲ့လွတ်နေတဲ့ line မှာအပါအဝင်ပေါ့လေเนาะ paragraph က2ခု line က3 line နဲ့ random text ကိုချပေးပါတယ်စသဖြင့်ဒါတွေကကျတော့ကျွန်တော်တို့ random လို့ခေါ်တဲ့ Japan ကိန်းဂဏန်းတွေเนาะ random text တွေကို Word Excel နဲ့ PowerPoint မှာဘယ်လိုအသုံးပြုမလဲဆိုတာ tips အနေနဲ့ပြောပြခဲ့တာဖြစ်ပါတယ်เนาะ